ရှင်ဒါရစမတ်အစီအစဉ်မှာဒီတစ်ပတ်အသိပ္ပံနဲ့နည်းပညာအကြောင်းသတင်းတွေထဲမှာဘာရီပါဝင်လဲဆိုရင်တော့အပင်တွေကအတန်လှိုင်းတွေကိုထုတ်လင်းတတ်တယ်ဆိုတဲ့အကြောင်းပြီးတော့ကွန်ပျူတာအသိဉာဏ်တုဖြစ်ထွန်းတိုးတက်မှုတွေကိုပညာရှင်တွေကဘလို့သုံးသက်ကြတယ်လဲပြီးတော့ဘာရီစိုးရိမ်မှုတွေရှိနေကြလဲဆိုတဲ့အကြောင်းတွေရယ်ဧပြီလရဲမှာကြယ်မိုးရွာမဲ့ညကောင်းကင်ရဲ့အကြောင်းတွေပါဝင်မှာဖြစ်ပါတယ်ပြီးလို့ရှိရင်ဒါလူငယ်တွေအတွက်ပညာသင်ဆုအခွင့်အရေးအကြောင်းတွေတခြားဘုသူဒ္ဓရစရာစိတ်ဝင်စားစရာတွေလည်းအများကြီးပါဝင်တာဖြစ်တဲ့အတွက်ဆက်လက်ပြီးတော့အဆောက်အအုံကြည့်ရှုပေးပါရှင်ကျွန်မကတော့ဝန်ဒီပါရှင်NASA ကကြေညာခဲ့တဲ့လကဘာခီးစဉ်ကြောင်းပထမဆုံးမိတ်ဆက်ပေးပါမယ်။အဲ့တော့လကဘာသွားမဲ့ခီးစဉ်စီမံကိန်းမှာပါဝင်မဲ့အာကာသယာဉ်မှူး၄ယောက်ကို American အာကာသ Agency ကနေပြီးတော့မိတ်ဆက်ကြေညာခဲ့ပြီဖြစ်ပါတယ်ရှင်။အဲ့တော့အဲ့ဒီခီးစဉ်ကိုဘယ်လိုနာမည်ပေးထားလဲဆိုရင်တော့ Green Nata Apollo နဲ့အမွှာမောင်နှမတော်ဆက်တဲ့နတ်သမီးရဲ့အမည်ဖြစ်တဲ့ Artemis လို့အမည်ပေးထားရပဲဖြစ်ပါတယ်။ထူးခြားတာဒီခီးစဉ်မှာဆိုရင်ပထမဆုံးအကြိမ်အမျိုးသမီးတစ်ယောက်လည်းပါဝင်တဲ့လကဘာခီးစဉ်ဖြစ်လာပါမယ်။အဲ့တော့လာမယ့်2024နှစ်ကုန်ပိုင်းမှာတွားရောက်ဖို့အတွက်ကိုစတင်ဖို့သူတို့အပြင်းထန်လေ့ကျင့်နေကြပြီလို့လည်းသိရပါတယ်ရှင်။ဒီခီးစဉ်မှာပါဝင်တဲ့အာကာသယာဉ်မှူးရာဆိုရင်အမေရိကန်နိုင်ငံသား၄ယောက်နဲ့ကနေဒါနိုင်ငံသား၁ယောက်ပါဝင်တာဖြစ်ပါတယ်။အဲ့တော့လကဘာမျက်နှာပြင်ပေါ်မှာစဉ်သက်မဲ့ခီးစဉ်တော့မဟုတ်ပါဘူး။အဲ့တော့လကဘာကိုတွားပြီးတော့တပတ်လှည့်ပတ်ပြီးတော့၁၀ရက်ကြာလမ်းကြောင်းကိုစီစဉ်ထားတာဖြစ်ပါတယ်ရှင်။ဒါပေမဲ့ဒီခီးစဉ်ကနောက်ထပ်တွားလာအောင်မဲ့လကဘာစင်းမဲ့ခီးစဉ်တွေရဲ့အကျိုးခီးစဉ်လည်းဖြစ်တယ်လို့သိရပါတယ်။အဲ့တော့လွန်ခဲ့တဲ့နှစ်ပေါင်း90ကိုပြန်ကြည့်မယ်ဆိုတော့လကဘာတွားခီးစဉ်အပိုလိုရဲ့နောက်ပိုင်းမှာပထမအုပ်ဆုံးပြန်လည်စတင်တဲ့ခီးစဉ်လည်းဖြစ်ပါတယ်ရှင်။ညဘက်မှာဂျယ်ရီကိုငေးမောကြည့်ကျင်သူတွေအတွက်ဧပြီလရဲ့ညကောင်းကင်အကြောင်းကို NASA အာကာသအေဂျင်စီကထုတ်ပြန်ရတဲ့အကြောင်းကိုဆက်ပြီးတော့ပြောပြပေးမယ်နော်။ဧပြီလကဒီနေ့စက်ကြာဝဠာထဲမှာဆိုရင်အသေးဆုံးနဲ့အမြန်ဆုံးရွေးရှားနေတဲ့ Mercury ဗုဒ္ဓဘူးချိုကိုညနေခင်းမိုးကောင်းကင်မှာအမြင့်ဆုံးနဲ့အထင်ရှားဆုံးမြင်တွေ့ရမယ့်လတလလေးဖြစ်ပါတယ်။အညနေကနေဝင်ကာစအနောက်ဘက်ကောင်းကင်မှာမြင်ရမယ်ဒါမှမဟုတ်လို့ရှိရင်နေထွက်ခန်ဒီအရှေ့ဘက်ကောင်းကင်မှာဖြစ်ဖြစ်မြင်ရမှာဖြစ်ပါတယ်ရှင်အဲ့တော့ပုံမှန်ကတော့ Mercury ကနေလုံးကြီးနဲ့အရန်ကိုနီးကပ်နေရကြောင်းသူကနေရဲ့အလင်းရောင်ပြန်ဦးအောင်မှာပျောက်ွယ်နေတတ်တာပါ Mercury ဂျိုရဲ့တဆင့်ချင်းပျောက်ွယ်သွားပုံအစဉ်စဉ် Operation ကို April 3ရက်နဲ့17ရက်ကြားမှာနေဝင်ပြီးစအချိန်ဒီမှာအထင်ရှားဆုံးမြင်တွေ့ရမှာလည်းဖြစ်ပါတယ်တောက်ကြချို Venus ကိုရောဗမာမြင်တွေ့ရမလဲဆိုရင်တော့ April 17ရက်ဝင်းကျင်လောက်မှာမြင်တွေ့ရမှာပါရှင်။အဲ့တော့ Venus မှာလဲဆိုရင် Pleiades Star Cluster လို့ခေါ်တဲ့ညီမ9ဘောကျဲအစုဝေနာမှာညနေခင်းနေဆိုရင်အနောက်ဘက်ကောင်းကင်မှာမြင်တွေ့ရမှာပါ။အဲ့တော့ဒီလိုအရာတွေကိုရှင်တွဲပြီးတော့မြင်တွေ့နေရတာဆိုရင်ဒါတကယ်ကို Time Machine ကာလယန္တရာတစ်ခုလိုပဲပေါ့နော်။ဘာလို့လဲဆိုရင်တော့အခုဒါမျက်စိနဲ့မြင်တွေ့လိုက်ရတဲ့ Venus ရဲ့အလင်းရောင်ဟာဆိုရင်လွန်ခဲ့တဲ့9မိနစ်ကအလင်းရောင်ဖြစ်နေတာပါ။အလင်းရဲ့သွားနှုန်းနဲ့နှစ်ပေါင်း400ခရီးမှရှိနေတဲ့ Pleiades ရဲ့အစုဝေးကိုကဘာကျော်ကနေလမ်းမြင်ရတဲ့အချိန်မှဆိုရင်ဒါလွန်ခဲ့တဲ့နှစ်ပေါင်း400အတိတ်ကာလလာတဲ့အလင်းရောင်ကိုမြင်နေရတာလည်းဖြစ်ပါတယ်။အရင်ကအထူးဆန်းပါတယ်နော်။ April 6ရက်တဝိုက်မှဆိုရင်တော့ပန်းရောင်ဖြစ်နေတဲ့လာပြင်းညကိုမြင်တွေ့ရမှာဖြစ်ပါတယ်။April 15-16လောက်တင်မှာဆိုရင်တော့ဒီလကိုနေမထွက်ခင်နိုင်ပိုင်းအလိုလောက်မှာအရှိဘက်ကောင်းကင်ကနေစေတန်ဂျိုဒီစနေဂျုံနဲ့အနီးကပ်ဖြစ်နေတာကိုလည်းတွေ့မြင်ရပါပါရှင်။ April 23တဝိုက်မှာဆိုရင်တော့ဒီလာချန်းကွေးလေးကိုနေဝင်ပြီးကစားအနောက်ဘက်ကောင်းကင်မှာ Venus ရဲ့အထက်5ဒီဂရီအကွာလောက်မှာတွေ့မြင်နေရမှာဖြစ်ပါတယ်။နောက် April ရဲ့25ရက်နေ့ဝင်းကျင်မှာဆိုရင်တော့ညနေညဦးပိုင်းနေမှာအင်္ဂါဂျို Mars နဲ့ကပ်ရဲ့တွေ့ရမှာဖြစ်ပါတယ်ရှင်။ပြီးဒီလမှာဆိုရင်လည်း April မှာလည်းဒါနှစ်စဉ်ကြုံတွေ့နေကြဖြစ်တဲ့ကြယ်မိုးတွေရွာတဲ့ဖြစ်ရရှိပါတယ်။အဲဒါကတော့ Lyris Meteor Shower ပါ။အဲဒါကတော့ April 23တဝိုက်မှာညသကောင်ရဲ့အချိန်နဲ့အာယုန်တက်ချိန်ညရဲမှာတွေ့မြင်နိုင်ပါတယ်။မြောက်ဘက်ကောင်းကင်ကနေဒီ Lyra ကျဲစုဝေးတရှိရဲ့နေရာမှာဖြာထွက်ပြီးတော့ကြယ်မိုးတွေရွာမှာဖြစ်ပါတယ်ရှင်။ဒီနေ့မှာတော့လာပြေကျော်ရပိုင်းကလာတာမလို့ဒီလာရဲ့အလင်းရောင်အနောက်ရှက်ကအနေပါပြီးတော့ရာသီဥတုအဆင်ပြေမယ်ဆိုရင်တော့အာယုန်တက်ချိန်မတိုင်ခင်တနအိအတွင်းမှာကြဲကြွေတာတွေကိုအကြိမ်20လောက်တိမြင်တွေ့ရမှာဖြစ်ပါတယ်။အရန်ကိုကန်ကောင်းမယ်ဆိုရင်တော့မီရှူမီပန်းနေလိုမျိုးဖြာပြီးတော့ကြဲရီကြင်နေရာကိုတွေ့ရမှာပါ။ဒီကြဲမိုးရွာရဲ့ပုံတွေကိုဒါလွန်ခဲ့တဲ့နှစ်ပေါင်း2900လောက်ခရေကတရုတ်ပြည်ကနေပြီးတော့မှတ်တမ်းတင်ပြီးတော့မှတ်တမ်းဝင်ထားတဲ့ပုံတွေလည်းဖြစ်ပါတယ်ရှင်။cell phone ဒီထွေမှုတွေစတင်ခဲ့တာကဘလောက်တောင်ကြာခဲ့ပြီလဲဆိုတော့
นิบาวงาเสตตันเหล่ายาวลาบิพิบารีลงเอนิบาวงาเสตีจ้าพิวเมสุยทางกว่าคนสัตว์คนเอเปรลาเซนต้องเย็นนี้มานิวยอร์กมีมาปฐมอุซงจูเมสเซลฟงนี่กูดีเทรนบิโรซันเดอร์ทอลลูลาเกราวาเอริซันเดอร์ทอลลูเคเรโมจูโรลาคอมเนียเอนจิเนียมาดินกูเบอร์ซาสุยคู่เลชิอัตตการ์โรกูเซลินิเทกูยาวชินิบิพิบารีชิปรมาสงสันต์พงโคสุเรชิงานีดีอเมียปิตุรีบอกสิ่งกว่าเทมาต้องไหนเนี่ยชิงที่กูตุรีอาชิงเซนเนลาวแทบไปอยู่ชูเกียร์วาเร่เออไอ้ชิงนวลส่วนฟงตุลงทอลาต้องนั่งกูอยากเล่าปีอะไรกูเลยชี้เป้าสิ่งเนี่ยตัวเมื่อส่วนนั้นทอลาต้องจะเล่าปีอะไรอันนี้ทำอะไรชิบาร์เออยูเอสอาเป็นส่วนเลยอุนิเกยูเอสอาเล่าจีมาบีโร่ดีเช่าละมาเล่าอินเดียนาไรอะไรแทบไปอยู่ป่าดีเอปิโลจีลีจีอาส่วนนับบังเวลเล่าที่ลีบาร์เอกูเกยไอโฟนนี่เนี่ยชิเมส่วนไอโฟนลีลงจากเล่าเนี่ยลีจีตัวเรื่องนี้เนี่ยวะเนาะดีโฟนเนี่ยส่วนเมสเซจเลยปุ่มยาวกล้องฟีเจอร์สตีมบ่าวเองดาวเบมแบตเตอรี่พี่ยังตัวเมส่วนเชนเซนไอเล่าจากอาตัวยาเรื่องเลี้ยวะไอ้เชนนี่ร้องอ่ะแต่โจลันฟงนี่เวสต์ตัวนี้อะไรเชนนี่กันนี่พี่ว่าพระมาอุ้งส่งปอทัลอะไรโจเมสต์ตัวกรีอาเซลฟงจังดีลูเรียนี่เป็นยาสีกว่าดีพี่ว่าลูเรียจริงจริงพี่ว่าสุดสุดตัวปงปงเซนนี่อะไรมีอะไรกว่าชาตัวเราด้วยอะไรใช่ไหมคู่เชื่อมาส่วนนอดีเซลฟงเนี่ยส่วนดาลูไรน์ละเทมาชินีเนี่ยนี่เป็นยาพิเศษที่คู่พี่ในวาวีเรากระบะลูยี่ถ้าทางบูวีเราไม่ว่าดีเลยกระบะประมาณละกันฟงยี่ด้วยอาตั้มบังคนทางจอชินีวิพิบาร์เช่นปีนี้อะไรแต่ในทั่วโลกเดสุรากูประเทศที่บีบีล่ะปีนี้ยิงเอเดะค่ะทำมาโมลูชินตรูน่าเจเน่ค่ะมาออนในทั่วโลกเดาปัจจุบันอุซงเจงซันเดตุสิเกเรจังกูดาอิสราเอลเนี่ยเทอวิสตักตัวก็ทบียนเกราพิบาร์เอไอแต่ในมาตรูยิงสัญญาเรเชนีริจังตรินเชลเดปาวินีเยลุตุเตตนาพิลูเดปิญญาเชนิกาพิโอวาร์เอรับลูมิโอเรลตุเตตนาริซันเดเดเรมาจงบินจังบินชาจังบินเคนจินบินเซจีบินเนี่ยจะพิบินิอุซันเดเคจาราบะตรูดีแต่ลงแค่ในมาโยทาบิโรนาร์คาเกรนเฮาส์บอกแม่ลงเองเทมาทาบิโรซันเดจีเอพิโอจีมาลาวนาริลูเดอเปนิอุพิจารพิดามิโรตรูลูจีจาวาร์เอไอเชมาเปนิกาเนปิโอแต่ลงไลเอทรัสซาวนิထုတ်လင်းအောင်တွေ့ရပါတယ်။ဒီ ultrasound wave တရားဆိုရင်20 kHz ကနေ250 kHz ထိဖမ်းယူနိုင်တဲ့ကိရိယာတွေနဲ့အတန်ဖမ်းယူပြီးတော့စမ်းသပ်ခဲ့ကြရလဲဖြစ်ပါတယ်။အဲ့တော့ဒီအတန်နေရာဘယ်လိုကြားနေရလဲဆိုရင် click နှိပ်တန်လိုမျိုးပြီးတော့ pop pop ဖောက်တန်လိုမျိုးဆင်တူပြီးတော့ဒီခရမ်းကျင်သီးရဲ့အပင်အားဆိုရင်စပြစ်ပင်ထက်အတန်ပိုပြီးတော့ပြင်းပြင်းထုတ်လိုက်တယ်ဆိုတာကိုလည်းသိတဲ့စင်နာပညာရှင်တွေကတွေ့ရှိခဲ့ရတာပါ။ဒီစမ်းသပ်ချက်အားဆိုရင်6နှစ်လောက်ကြာခဲ့ပါတယ်။အဲ့တော့အပင်တွေကထုတ်လွှတ်တဲ့အတန်တွေဟာပြင်းပြအပြင်40 kHz ကနေ80 kHz တိုင်းတာကြားလောက်မှာရှိပါတယ်။ဒါကြောင့်လူတွေမကြားနိုင်တာပါ။လူတွေကြားနိုင်တာတက်သူက15ဆလောက် frequency ကမြင့်မားနေတာဖြစ်ပါတယ်။ဒါပေမဲ့အင်းဆက်နဲ့နိုတိုက်တတဝါတချို့တော့ကြားနိုင်တယ်လို့သိပ္ပံပညာရှင်တွေကယူဆနေကြပါတယ်။ဘာကြောင့်ဒီလိုစမ်းသပ်ချက်တွေလုပ်တာလဲ။ဘာတွေဆက်ဖြစ်လာနိုင်လဲ။အပင်တွေကပုံမှန်အချိန်ဒီမှာဆိုရင်တစ်နာရီအတွင်းကိုတစ်ချိန်လောက်ပဲအတန်ထုတ်လင်းကြတာပါဒါပေမဲ့သူတို့ရေငက်လာတဲ့အချိန်ဒါမှမဟုတ်ရင်ဓာတ်နဲ့ဖြတ်ပိုင်းခံရတဲ့အချိန်ဒီမျိုးမှာဆိုရင်တော့အတန်အရေအတွက်တရားတစ်နာရီအတွင်းမှာအချိန်ပေါင်းများစွာထုတ်လင်းနေရဖို့ဒါစမ်းသပ်တွေ့ရှိခဲ့ကြတာပါအဲ့ဒီအတန်တွေကို3မီတာနဲ့5မီတာအကွာလောက်ကနေထိအောင်ဖမ်းယူနိုင်တယ်လို့လည်းသိရပါတယ်အဲ့တော့4-5ရက်လောက်ရေမြတောင်းမင်းနဲ့ပစ်ထားလိုက်မယ်ဆိုလို့ရှိရင်ပုံမှန်ထက်အတန်အချိန်တွေပိုများများထုတ်လင်းလာတယ်လုံးဝ6ကက်သွားတော့မှအတန်တွေလည်းညှိနှိုင်းသွားတယ်သိပ္ပံပညာရှင်တွေကတွေ့ရှိခဲ့ပါတယ်။ပြီးတော့ရင်ခဲ့တဲ့အချိန်မှာထုတ်တဲ့အတန်ရဲ့ပြီးတော့ဓာတ်နဲ့ဖြတ်တဲ့အချိန်မှာထုတ်တဲ့အတန်တွေကလည်းကွဲပြားခြားနားတယ်ဆိုတာကိုသူတည်တနာပညာရှင်တွေကခွဲခြားနိုင်ခဲ့ပါတယ်ရှင်။အပင်တွေကဘာကြောင့်ဒီလိုအတန်တွေကိုထုတ်နေရလဲ။ပြီးတော့ဘသူတွေကိုရည်ရွယ်အချက်ပြနေရလဲ။ဘယ်အစိပ်ပိုင်းနေရာနေဒီလိုမျိုးအတန်တွေထွက်ပေါ်စီရလဲဆိုတာတွေကတော့မသိရသေးပါဘူး။ဒါပေမဲ့သိပ္ပံပညာရှင်တွေကအနာဂတ်ကာလမှာအပင်တွေရင်ခဲ့တဲ့အချိန်ကိုသိပြီးတော့ကြေလောင်းမိနိုင်မဲ့ကိရိယာမျိုးတွေတည်ထွင်ထုတ်လုပ်နိုင်မယ်လို့ယုံကြည်နေကြပါရှင် Today we're showcasing our Corvo family of our autonomous systems. Sugarin စတက်မှာတုံးနေကြတဲ့ဂတ်တူပြာ drone တွေအကြောင်းကိုဆက်ပြီးတော့ပြောပြပေးပါမယ်ရုရှားကျူကျော်စစ်မှာရင်ဆိုင်နေရတဲ့ဒါယူကရိန်းစစ်သားတွေအရဆိုရင်ဩစတြေးလျနိုင်ငံမဲလ်ဘုန်းအခြေစိုက်ကုမ္ပဏီတစ်ခုဖြစ်တဲ့
ตู้เย่อกุญีเนี่ยทั่วโลกทายสักคู่กระดูกยาริวต้องชาบิโรดีสาวทายโครงนิวต้องบิวลาจายลูตียาไว้Precision Payload Delivery System PBS ตีโลมีปีทายไอ้โครงนิวดาสักคู่กระดูกยาริตีจูรีเนี่ยเลือดกูเต็มเส้นบิโรต้องบิวลาจายลูตียาไว้ตู้ดาเราเลิกเลียลูปงเส้นเปียลูบิโรต้องบิวไหนเนี่ยပြီးတော့ကီလိုမီတာ120ခုနစ5မိုင်ပတ်လည်အကွာဝေးထိပြန်တန်းနိုင်ပါတယ်။ဒါဆိုရင်ရှေ့တန်းစစ်မြေပြင်လေးစီမှာစေဝါအထောက်ပံ့ပစ္စည်းတွေပို့ဖို့အတွက်လည်းအသုံးချနိုင်မှာဖြစ်ပါတယ်ရှင်။ပြီးတော့ဒီဂတ်တူပြားနဲ့လှုပ်ထားတဲ့ drone တွေကိုရန်သူတက်အခြေအနေကိုကင်းထောက်တာတွေပြီးတော့အလေးချိန်ပို့တဲ့ဖောက်ခွဲပစ္စည်းတွေတည်ဆောင်တာတွေလည်းပြုလုပ်ကြပါတယ်။အဲ့ဒီဂတ်တူပြား drone တွေကိုတက်ဆင်ဖို့အတွက်ဆိုရင် battery motor အစိတ်ပိုင်းတွေ24စင်းစာပါဝင်တဲ့အထောက်တထောက်ဟာပီဇာဘူးပြားတပြားစာလောက်ပဲရှိရတယ်လို့လည်းသိရပါတယ်။အရင်က possible ဖြစ်ပြီးတော့ effective လည်းဖြစ်တာပေါ့နော်။ GPS လမ်းညွှန်အကူအညီနဲ့မောင်းနှင်ပြန်တန်းပြီးတော့ Russia စစ်တပ်ဘက်က GPS jamming နည်းပညာနဲ့ radio အချက်ပြမှုတွေနောက်ဆက်ခံရတဲ့အခါမှာလည်းဒီဂတ်တူပြားနဲ့လှုပ်ထားတဲ့ drone တွေကဆက်လက်ပြီးတော့ပြန်တန်းနိုင်မှာပါ။ဩစတြေးလျအစိုးရရဲ့အကူအညီနဲ့ပြီးခဲ့တဲ့ဖေဖော်ဝါရီလကနေစတင်ပြီးတော့လစဉ်အစင်း100လောက်ယူကရိန်းနိုင်ငံကိုပို့ဆောင်ပေးနေတယ်လို့သိရပါဗျ။အဲ့ဒီ drone ရဲ့ရောင်စည်းနှုန်းကိုတော့ကုမ္ပဏီကကြေညာထားတာမျိုးတော့မရှိပါဘူး။ဒါပေမဲ့ဒေါ်လာ1000အထက်မှာရှိတယ်လို့ခန့်မှန်းထားကြပါတယ်ရှင်။American ရေတက်ကစီစဉ်တဲ့ចောင်းသားငယ်တွေတဲ့သိပ္ပံနည်းပညာပြပွဲမှာမြန်မာလူမျိုးပိုင်တဲ့360@ကဖိတ်ကြားခံရပါတယ်။ပြီးတော့ကလေးတွေအတွက်သိပ္ပံနည်းပညာသင်ကြားရေးဆိုင်ရာထုတ်ကုန်တွေကိုပါဝင်ပြီးတော့ပြသခဲ့တာပါရှင်။အဲ့ဒီအကြောင်းတွေကိုလည်းသုဒ္ဓချန်သာကတင်ပြပေးထားတာကိုပရိသတ်တွေကြည့်ရှုပေးပါအောင်ရှင်။ American ရေတက်ကចောင်းသားလူငယ်တွေအတွက်စီစဉ်တဲ့6ကြိမ်မြောက်သိပ္ပံနည်းပညာပြပွဲကိုဒေသစံတော်ချိန် April 2ရက်နေ့က American ပြည်တော်စုမြို့တော် Washington DC National HeBaKLOT National Convention Center မှာကျင်းပခဲ့ပါတယ်။ဒီပြပွဲမှာပါဝင်မှု American ရေတပ်အကြီးအကဲတွေကမြန်မာလူမျိုးပိုင် 360EG နည်းပညာလုပ်ငန်းကိုဖိတ်ကြားခဲ့ပြီးကျောင်းသားလူငယ်တွေအတွက်သိပ္ပံနဲ့နည်းပညာအထောက်အကူပြုထုတ်ကုန်နှစ်ခုဖြစ်တဲ့ Elements and Circuits တို့ကိုပါဝင်ပြသခဲ့တယ်လို့ 360EG ကိုတွဲဖက်ထူထောင်သူမတ်လလဝင်းကပြောပါတယ်။ 360EG ရဲ့ထုတ်ကုန်တွေဟာကလေးတွေနားလည်ရခက်တဲ့ဓာတုဗေဒ Equation တွေကိုရှင်းလင်းတဲ့ပုံစံဖြစ်အောင် 3D ပုံစံနဲ့ခွဲခြမ်းပြတဲ့သင်ထောက်ကူပြုထုတ်ကုန်တွေဖြစ်ပါတယ်။ကျွန်တော်ဖိတ်ခင်ရတာတော့ဒီကရေတပ်ဗိုလ်ချုပ်နှစ်ယောက်ခုနလာသွားတဲ့ Admiral Fargo နဲ့ Admiral Loring ကနေပြီးတော့သူတို့ကဒီပွဲကိုဦးစီးပြီးလုပ်တယ်။ကျွန်တော်တို့ကပြီးခဲ့တဲ့3ပတ်လောက်က Silicon Valley မှာကျွန်တော် talk တစ်ခုပေးတဲ့အခါမှာသူတို့လာနာထောင်ရင်းနဲ့တွေ့ပြီးတော့သူတို့ကဖိတ်လိုက်တာပါဟုတ်ဒီပွဲမှာတော့ကျွန်တော်တို့ရဲ့ product တွေကသိပ္ပံနဲ့နည်းပညာဆိုင်ရာ product နှစ်ခုကိုလာပြပစ်ပါတယ် elements နဲ့ circuits ပါဟုတ်ဒီ product တွေကကျွန်တော်မြန်မာပြည်မှာမြန်ဖြားခံလာပြီးတော့အခုတော့ America မှာလည်းရောင်းပါတယ်ဟုတ် America မှာဆိုရင်ကျွန်တော်တို့ရဲ့ website ကနေတစင်သို့မဟုတ် Amazon နဲ့ Walmart တို့ကနေဝယ်လို့ရပါတယ် American ရေတပ်အာဏာပိုင်တွေဟာသူတို့ရေတပ်နဲ့ဆက်စပ်တဲ့နည်းပညာတွေတိမတ်စရာတွေကိုစိတ်ဝင်စားရှိတဲ့အလဲရန်းနဲ့အထက်တန်းအရွယ်ကျောင်းသားကျောင်းသူတွေအတွက်ရည်ရွယ်ပြီးအခုလိုသိပ္ပံနဲ့နည်းပညာပြပွဲတွေကိုမိတ်ဆက်ကျင်းပနေတာဖြစ်ပါတယ်ပြပွဲကိုတက်ရောက်ဖို့စီရင်သွင်းခဲ့တဲ့ကျောင်းသားလူငယ်ပေါင်း2000ကျော်အထိရှိခဲ့ပြီးရေတပ်နဲ့ဆက်စပ်တဲ့နည်းပညာဆိုင်ရာအကြောင်းအရာတွေကိုရေတပ်အရာရှိတွေကိုယ်တိုင်ရှင်းလင်းပြသခဲ့တာကိုတွေ့ရပါတယ်။ကလေးတွေကိုအလဲတန်းနဲ့အထက်တန်းဆောက်ပြီးတော့ဒီနည်းပညာတွေနဲ့ရင်းနှီးအောင်တော့တသားတည်းပေါ့နော်သူတို့နဲ့တသားတည်းဖြစ်တယ်ဆိုရဲဟာကိုလည်းသူတို့ပြချင်တယ်။ကလေးတွေနည်းပညာနဲ့သူတို့ဟိုဖိတ်ခေါ်ပြီးတော့တစ်ချိန်မှာရေတပ်မှာဟိုတော်ဝင်ထန်းကျင်လာအောင်ပေါ့နော်မြန်မာပြည်မှာတော့ကျွန်တော်တွေ့မှုပါတယ်တင်အားတက်မတော်မှာအလိုရှိသည်ဆိုတဲ့ဆိုင်းပုတ်ကြီးရောဘာမှလည်းစိတ်ဝင်စားတယ်ပေါ့နော်နောက်တက်မတော်ကယုံမုန်းစရာကြီးပေါ့ဒီမှာတော့ဟိုကျွန်တော်တို့တက်မတော်လို့ပြောလိုက်ရင်တို့ကအရန်ကိုလေးစားတယ်တို့နိုင်ငံကိုကာကွယ်စောင့်ရှောက်တယ်ပေါ့နော်တကယ်ဟို thank you for your service လို့အမြဲတမ်းပြောလို့ရှိရတက်မတော်သားဆိုတဲ့နာမည်ကြားလိုက်တာနဲ့လေပြပွဲမှာကျောင်းသားအရွယ်လူငယ်တွေလက်လံမိနိုင်မဲ့ drone သေယုပ်ပြသမှုတွေကင်မရာနဲ့နည်းပညာပြသမှုတွေအခြေခံသိပ္ပံလက်တွေ့စမ်းသပ်မှုတွေကိုပြသခဲ့ပါတယ်ကျောင်းသားလူငယ်တွေသိပ္ပံနဲ့နည်းပညာကိုပို့ပြီးစိတ်ဝင်စားလာအောင်နဲ့သင်ထောက်ကူနည်းပညာတွေပို့ပြီးရှင်းလင်းလွယ်ကူမဲ့ပုံစံတွေကိုကြည်ထွင်ဖန်တီးပြီးလူငယ်တွေကိုခင်းကျင်းပြသခဲ့တာတွေ့ရပါတယ်။ကျွန်တော်သုဒ္ဓချန်သာပါဘန်ကောက်မှာကိုရိုင်းပညာလေးလာစီပွင့်ရင်းနဲ့မြန်မာပြည်ကတခြားလူငယ်တွေအတွက်စေတနာဝန်ထမ်းလုပ်ပေးနေတဲ့မြန်မာကျောင်းသူတယောက်အကြောင်းကိုလည်းရိုက်ကူးတင်ဆက်ပေးလိုက်ပါတယ်။ပရိသတ်တွေရှုစားပေးပါအောင်ရှင့်။
ဒီဥစားရောက်ကလေးကလောက်လောက်တဲ့ခိုင်မှာဆိုလို့ရှင်ဘာသာစကားအခက်ခဲတော့ရှိတယ်ပေါ့နော်ပြီးလို့ရှင်အလောက်ကတော့အမရဲ့ဆက်သွင်းတဲ့အလောက်ကိုတော့ရခဲ့တယ်ပေါ့နော်ဗီဇာတွေဘာတွေရှောက်တဲ့အခါမှာတော့ဒီပွဲစားတွေကနေတဆင့်အာပတ်စံတွေပူပေးရတဲ့ပိုင်းတွေတော့ရှိတယ်ပေါ့နော်အလောက်ကတော့ညီမဒီအာ beauty salon မှာတော့ညီမလုပ်နေပါတယ် beauty salon မှာတော့ဒီလက်သေးအယုံဆိုးတာတွေ manicure pedicure လုပ်တာတွေပေါ့နော်အဲ့လိုမျိုးတွေလုပ်နေပါတယ်โอเคครับညီမနာမည်ကတော့မီအီဂျာဖြူပါညီမကတော့ခုထိုင်းကိုရောက်လာတော့တနှစ်ခွဲရှိပြီပေါ့နော်။ဟုတ်ညီမကတော့ဒီနမ်ဘီဗီဇာနဲ့နေနေပါတယ်။ဟုတ်ရွှေပြောင်းလို့တမားနေနေပေါ့နော်။ဟုတ် 1 and a half bedrooms 2 and a half bedrooms ဆက်လို့တယ်နော်။ခုညီမတော့ဒီဒီယာဘာမာအကယ်ဒမီမှာတော့ညီမဒီဘာသာစကားသင်တန်းတစ်ခုတက်နေတယ်ပေါ့နော်။ဟာဒီယာဘာမာအကယ်ဒမီကတော့ပေါ့နော်ဒီအာရွှေပြောင်းလို့တမားတွေတွေ့ပေါ့နော်။ဒီဘာသာစကားအဆင်ပြေအောင်ဆိုပြီးတော့ဘာသာစကားသင်ပေးတဲ့ဒီ non profitorganization တခုလည်းဖြစ်ပါတယ်ပေါ့ဒီ Thai Bathas ကရော English Bathas ကရောကသင်ပေးနေပါတယ်နောက်ထပ်အပြင်ပေါ့เนาะဒီ computer လည်းသင်ပေးပါတယ်ဟုတ်လောက်ဖို့ဖြစ်ခိုင်းပါဩဩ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 ပြီးလို့ရှိရင်ဒီနောက်ပိုင်းမှာဆိုလို့ရှိရင်ဒီရွှေပြောင်းလို့တမားတွေအတွက်ဒီစေတန်းစာမွေပွဲလဲဝင်ပြေးနိုင်အောင်ဒီကြီးဒီလိုမျိုးပေါ့နော်အဲ့လိုမျိုးတွေလဲစီစဉ်ပေးနေတာရှိပါတယ်အဲ့ဒီကနေအပြင်ပွဲပေါ့နော်ဒီတက္ကသိုလ်တက်နိုင်အောင်လဲသူကပညာသင်စုတွေလဲစီစဉ်ပေးနေတဲ့အပိုင်းတွေလဲရှိပါတယ်ဒီအရင်ကဆိုလို့ရှိရင်တို့ကစနေတနင်္ဂနွေတရက်ပဲဖွင့်တယ်ပေါ့နော်အခုဆိုလို့ရှိရင်တော့ဒီအရှိပြောင်းလို့တမားတွေကအချို့ကြတော့တနင်္ဂနွေနေ့မှာမပိတ်ဘူးပေါ့နော်ညီမတို့လိုမျိုးဗုဒ္ဓနေ့မှာပိတ်တယ်တနင်္လာနေ့မှာပိတ်တယ်ဆိုလို့ရှိရင်ပိတ်တယ်ပေါ့နော်အဲ့ဒီအတွက်လည်းတို့ကအဲ့ဒီနေ့နေ့မှာတို့ဖွင့်ပေးတယ်ပေါ့နော်အဲ့ဒီအတွက်အများကြီးအဆင်ပြေတယ်ဒါကြောင့်အလုတ်ပိတ်ရက်မတိုက်လို့မတက်ရတာမျိုးမဟုတ်ပဲနဲ့ပေါ့နော်ဒီတို့ဒီရွှေပြောင်းလို့တမားတွေအဆင်ပြေအောင်တို့ရဲ့ပိတ်ရက်တွေကိုပဲယူပြီးတော့ပေါ့နော်ဖွင့်ပေးတာလေပေါ့နော်အဲ့ဒီအတွက်လည်းဒီအာလူငယ်တွေအတွက်ပေါ့နော်ဒီဘာသာစကားကိုပေါ့နော်ဆက်လန်းနေမလုတ်ချင်တဲ့လူတွေဆိုလို့ရှိရင်အပြင်နေနဲ့တက်ချင်နေဆိုရင်တော့အာအရန်အဆင်ပြေတဲ့ organization လို့တော့မြင်ပါတယ်ဟုတ်အခုအဲတိုင်းမှာဆိုလို့ရှင်ပေါ့နော်သူကမဖြစ်မနေတိုင်းဘာသာစကားကိုဖြစ်မနေရေးတက်ဖတ်တက်ရမယ်ရေးမတက်မဖတ်တက်ရင်တော့မှပြောနိုင်ရမယ်ပေါ့နော်ဘာလို့ဆိုသူကဒီ local language ကိုပဲအများကြီးတောင်းလို့ပါအကယ်၍ကိုကလူငယ်တယောက်အနေနဲ့တိုင်းကိုရောက်လာမယ်ဆိုလို့ရှင်တော့ဒီတိုင်းဘာသာစကားပြောမတက်ဘူးဆိုလို့ရှင်တော့အရန်ကိုအခက်ခဲများပါတယ်ပေါ့နော်ညီမအစကလေးကတော့ဒီ time ကိုပေါ့နော်ဒီတင်တဲ့မတက်ခင်ကလေးကညီမ set study လုပ်တယ်ပေါ့နော်ဒီ YouTube ကနေအခြားသော platform မှာလည်းညီမ set study လုပ်ပါတယ်ဘာလို့လဲဆိုလို့ရှိရင်အကယ်၍ time မှာဆက်လက်ပြီးတော့ဒီအာအလုပ်လုပ်ချင်တယ်ဖြစ်တာမဟုတ်ကြောင်းဆက်သက်ဖို့အသွေးရှိတယ်ဆိုလို့ရှိရင်ပေါ့နော် time မှာတစားဖြစ်မနေကိုလိုအပ်လို့ပါအဲ့ဒါကြောင့်ဒီအကယ်၍ညီမဒီတင်တဲ့ပြီးသွားလို့ရှိရင်လည်းညီမဒီဆက်ပြီးတော့အသုံးချဖြစ်မယ်လို့တော့ထင်ပါတယ်ဟုတ်အာမြန်မာနိုင်ငံကဒီကြားကာလပညာရေးအစီအစဉ်တစ်ခုမှာပေါ့နော်ညီမ volunteer လုပ်ပေးနေပါတယ်ဒီတင်ကြားရေးအကူတယောက်နေနေပေါ့နော်ညီမဝိုင်းလုပ်ပေးနေပါတယ်အဲ့ဒီမှာညီမဒီ volunteer ပေါ့နော်ဒီ facilitator လုပ်ရင်းနေပဲညီမကဒီအဲ့ဒီက course တွေလေညီမလေ့လာဖြစ်တယ်ပြီးလို့ရှင်ပြီးသွားတဲ့နှစ်ဆိုလို့ရှင်လည်းညီမဒီ diploma course တစ်ခုပြီးသွားတယ်ပေါ့နော်ညီမဘာလို့ဒီ volunteer ကိုညီမလုပ်ဖြစ်သွားလဲဆိုလို့ရှင်ပေါ့နော်ညီမကဒီ civic educator တယောက်ဖြစ်ချင်တယ်ပေါ့နော်အဲ့ဒီအတွက်လည်းညီမကလေ့လာနေတယ်ဒါပေမဲ့ညီမလေ့လာနေတဲ့အပိုင်းကလည်းအဲ့ဒီတင်တန်းကပေးတဲ့လက်ချာနဲ့လည်းအာကြိုက်တယ်ပေါ့နော်အဲ့ဒါကြောင့်ညီမကဒီ volunteer လုပ်ရင်းနဲ့အဲ့ဒီတင်တန်းကပေးတဲ့လက်ချာလိုညီမဆက်လေ့လာဖြစ်နေတဲ့သဘောမျိုးပေါ့နော်ဟုတ်ကဲ့ဒီအနာသိမ်းရဲ့နောက်ဆက်တွဲပေါ့နော်ဒီစီးပွားရေးတွေကြာလာတယ်ပြီးလို့ရှိရင်ဒီပညာသင်ခွင့်လန်းတွေကအများကြီးအာပိတ်ပင်လာတာတွေရှိလာတယ်ပေါ့နော်အဲ့ဒီတော့ညီမကဒီအာအခြားကေရီယာတစ်ခုပြောင်းကြည့်ဖို့ညီမအာဆုံးဖြတ်ခဲ့တယ်ပေါ့နော်ဘာလို့ဆိုညီမကဒီနိုင်ငံခြားမှာကျောင်းတက်ဖို့အသွေးရှိခဲ့တယ်အဲ့ဒါကြောင့်ဒီအကယ်၍ဒီထိုင်းရောက်လို့ရှိရင်ပေါ့နော်ကျောင်းဆက်တက်ဖို့အာရှိလာမလားပေါ့နော်ပြီးလို့ရှိရင်လည်းကြွေအကြောင်းဆက်မတက်ဖြစ်လို့ရှိရင်လည်းကြောင်းဆက်တက်ဖို့ပြင်ဆင်ရမယ်အချိန်တစ်ခုပေါ့နော်အဲ့ဒီအတွက်ညီမဒီဆုံးဖြတ်ပြီးတော့ရောက်လာတယ်ပေါ့နော်အထိုင်းကိုရောက်လာတဲ့လူငယ်တွေကတော့အကြောင်းပြချက်မျိုးမျိုးရှိတယ်ပေါ့နော်အချိန်တွေကမတူကြဘူးပေါ့အထူးကြတော့ဒီနိုင်ငံရေးကြောင့်ရောက်လာတယ်ရှိတယ်အထူးကြတော့ဒီနိုင်ငံရေးမတိုင်ခင်ကလေးကရောက်နေတာလည်းရှိတယ်ပြီးလို့ရှိရင်အခုဆိုလို့ရှိရင်လာဖို့လည်းပြင်နေတဲ့လူတွေလည်းရှိကောင်းရှိပါလိမ့်မယ်ပေါ့နော်အော်အဲ့ဒီအကောင်လုံးပေါ့နော်လူငယ်တွေကိုပေါ့နော်ဒီဘာသာစကားတစ်ခုအလေးလာတယ်ဆိုတာဘယ်တော့မှအရှုံးမရှိဘူးပေါ့နော်အမြဲတမ်းဒ
ะคู่มาตะคู่แล้วกูด้วยแล้วเท่ากูแล้วชินีมาไปบ่เป็นลูกเชียงแกไปที่ยกเหนือลุงเหนือบ่เนาะอันเป็นมาทั่วลูกเสียมาปีเลยตัวเลยชิมไปบ่เนาะไอ้ที่ลูกตัวเลยที่อาศัยสไตล์เราลุยอะไรอ่ะไปยังชีเลยเป็นลูกเชียงอาชาเป็นบ่เนาะที่อาชาลีลาเสียเลยมีอะไรชิบอะไรทั้งงานเราบ่เนาะมีมันงานที่เราอ่ะมีอะไรเราตัวแต่เด็กบ่เนาะตัวมาลีลาเสียเลยมีอะไรชิบเลยแต่จะเรากูยังเกี่ยวกับตัวเท่ากูพูดไปอ่ะไปงูกูว่าสิ่งเหมือนซาบิไลท์เมโซลูเชียงเราอ่ะมีอะไรกูตัวอาเซียนปีบาร์เลยเท่ากูที่บาร์เลยบ่คือแกยังทายกูจะหลายเลยบ่เนาะบาร์เราเซลล์ยามันเลยรู้มั้ยที่นิวโซลูชันบ่เนาะที่การเราที่อาร์เอชมาเราปาร์ตาสกาลีลาบ่เนาะที่ทายมาตาสกาบีอาชาที่อังกฤษปาร์ตาสกาเลยลีลาตินเนี่ยแกยังอังกฤษสกาลีลาทำเป็นโซลูชันบ่เนาะที่ยูนิเวอร์ซิตี้เช่าได้ขาจ้าโซลูชันเนาะอังกฤษสกูลเลยตัวก็ต้องเล่นไปบ่เนาะแกยังกูว่าทายมาจังทัพโปตัวมีชีวิตชาในงานทั่วเป็นโซลูชันเลยตัวอังกฤษสายามากันเราไม่ที่มันรู้เลยบ่เนาะไอ้ตัวเลยท้ายยังในเรื่องโซลูชันลิลาลุยอะไรโอเคเพราะเนาะที่เปลี่ยนดินแดนมาแต่ปุ๊บสิ่งมันเปลี่ยนโซลูชันเพราะเนาะที่อาชาตัวแพลตฟอร์มที่มาเลยลิลาลุยอะไรอังกฤษสาวอ่ะข้ามไปลิลาลุยอะไรไปเดี๋ยวมีอะไรชี้เลยเพราะเนาะนอกไปจากโซลูชันนี่มาเซฟิเอจูเกต้าลูกปุ๊บคุยทาร์เลยเพราะเนาะมีมันในเกมแชมป์โซลูชันที่เย็บแบบพูดอยู่ในประเทศอันลูกเด็กนี่มาลูกชิ้นเลยไอที่เปลี่ยนเพราะเนาะนี่มาคุณเลชิมาที่ลูกอันเด็กที่ requirement เดียวกันมาคุณลีลาเนี่ยเลยบ่เนาะที่ civic จุกราพิพโซลูชัน political science ปัตยาคุณเนี่ยมาที่ก้าลีลาพิจิตรบ่เนาะพิโรชินเองแกเนี่ยมาพยายามวาเลยขาจาโลชินบ่เนาะที่อายะแบบเราดูบ่เนาะเนี่ยมาปูเราพิมพ์ไม่ทันเลยเนี่ยมาที่กูไม่เอาขึ้นกระไรก็เลยบ่เนาะที่เนี่ยมาเนี่ยแกมา volunteer อะไรมีอะไรเราพิจิตรที่เจนดานเนี่ยปัตตาเร human right เนี่ยปัตตาเร่บ่เนาะ volunteer อะไรมีอะไรเราเขยเลยทีแม้ที่กูพิการลาเนี่ยอานาติงการลาจะเนี่ยมาแยกเขยอะไรบ่เนาะโอเคညီမတို့ဒီတိုင်းကိုရောက်လာတယ်ပေါ့နော်ရောက်လာပြီဆိုကြရပေါ့နော်ညီမဒီမြန်မာနိုင်ငံမှာကြံခဲ့တဲ့လူငယ်တွေအတွက်ခွေရည်တွေအများကြီးရှိတယ်။ဘာလို့ဆိုလို့ရှိရင်ညီမတို့ကဒီတင်ကြားရေးနဲ့ပတ်သက်တာအလွယ်တကူလေ့လာလို့ရတယ်။ပြီးလို့ရှိရင်ညီမတို့မှာအင်တာနက်တွေအလွယ်တကူသုံးပြုလို့ရတယ်။ပြီးလို့ရှိရင်မီးတွေအဆင်ပြေတယ်။မီးတွေမှန်တယ်ပေါ့နော်။အဲ့ဒီအတွက်ညီမတို့ကလေ့လာမှုကိုပို့ပြီးတော့အထောက်အကူအများကြီးရစေတယ်။အဲ့ဒီအတွက်ကြေွေးကိုကထိုင်းရောက်လာမယ်ဆိုလို့ရှိရင်ပေါ့နော်ဒီတင်တန်းကိုတွားပြီးတော့မတက်ရောက်နိုင်တော့မှာပေါ့နော်။ဒီ online ကနေပေါ့နော်ပေးတဲ့ဒီ certificateကိုကော့စတီကိုလိုက် join လို့ရတယ်။ပြီးလို့ရှိရင်ပေါ့နော်ဒီ website ကနေလည်းလေ့လာလို့ရတယ်။ပြီးလို့ရှိရင် website ကနေပို့ဆိုလို့ရှိရင်ပေါ့နော်သူက certificate course တွေရှိတဲ့ diploma course တွေပတ်စံပေးရတဲ့ course တွေရှိတယ်လို့ပေါ့နော် free တက်လို့ရတဲ့ course တွေလည်းရှိတယ်ပေါ့နော်။အဲ့မှာကိုကတက်လို့ရတယ်။ပြီးလို့ရှိရင်အဲ့ဒီအပြင်ပေါ့နော်ဒီကြားကာလပညာရေးက organization တွေမှာလည်းဟိုအတင်းနှန်းတွေရှိတယ်ပေါ့နော်။အဲ့မှာလည်း join လို့ရတယ်။အချို့ course တွေကြတော့လည်းဒီ free certificate course တွေရှိတယ်လို့ထို့ကြတော့လည်းဒီ diploma ပတ်စံပေးရတဲ့ diploma course တွေရှိတယ်ပေါ့နော်။ที่ไทยลุงเงินเนี่ยมาลุงเงินเนี่ยญาติเราရှင်ရမယ်ဆိုလို့ရှင်ပေါ့เนาะဒီไทยရဲ့လူငယ်တွေကပေါ့เนาะသူတင် जा တည်ယူမှုသူကအဆုံးထိလုပ်ရရပေါ့เนาะပြီးလို့ရှင်လဲသူတို့ကပါစိုးရိမ်မှုမှမရှိဥမာနိုင်ငံရေးစီးပွားရေးဘာမှသူတို့အတွက်စိုးရိမ်ပူပန်မှုဆိုတာမရှိဘူးပေါ့เนาะသူတို့ကလိလချင်းတဲ့ဘာသာရက်တွေလိလချင်းတဲ့အရာတွေကိုသူတို့ကအလွယ်တကူလိလနိုင်တယ်ပြီးလို့ရှင်ဒီသူတို့ရဲ့အခွင့်အရေးကိုပေါ့เนาะသူတို့ကအမြဲတမ်းဟိုအတုံးချရပေါ့เนาะအဲ့လိုတော့မြင်တယ်ဒီ high education တွေတာမောက်လို့ရှိရင်ဒီတက္ကသိုလ်တွေမှာကြတော့သူကနည်းနည်းကွာလိမ့်မယ်ထင်တယ်သူကြတော့အများသောအဖြစ်ကတော့ practice များတယ်ပေါ့နော် practical တွေလုပ်ရတယ်ပြီးလို့ရှိရင်သူကဒီ research တွေတေချာတိတိကျလုပ်ရတယ်ပြီးမှပဲသူကဒီကျောင်းကိုပြီးွားကျောင်းပြီးွားကြတယ်ပေါ့နော်မြန်မာနိုင်ငံကြတော့အဲ့လိုမျိုးတော့အနေတယ်ပေါ့နော်အများသောအဖြစ်သူကတော့ academic ပိုင်းနဲ့သင်တာများတယ်သူကြတော့ဒီဘက်နိုင်ငံမှာကြတော့သူက practice ပိုင်းတွေနဲ့ဒီ research ပိုင်းတွေတော့သူပို့ပြီးတော့ဥစားပေးတယ်လို့တွေ့ရတယ်ပေါ့နော်ဟုတ်ကဲ့ท้ายยกลายดีลุงเหงื่อบ่เนาะที่ปาดาสกากูก็ไม่ผิดมณีเลล่าซิชินเดปาดาสกาตัดลงชินบ่เนาะปูก้องเนี่ยอลุฤเลยชายะลวยเดพี่รู้ชินปูก้องเนี่ยลาสาดิยะไหนเดบ่เนาะพี่รู้ชินดีปาดาสกาเลล่าในเนี่ยมาเลยบ่เนาะที่โชจาတော့မြန်မာလိုလေ့လာခြင်းလေဆိုလို့ရှင်လေဒီမြန်မာဆရာမတွေပို့ချတဲ့ဒီဗီဒီယိုအတန်းလက်ချာတွေလေးရှိပါတယ်ပေါ့နော်အဲ့ဒီလက်ချာတွေဆိုလို့ရှင်လေလေ့လာလို့ရတယ်ပြီးလို့ရှင်ကိုကအင်္ဂလိပ်စာရောထိုင်းစာပါတစ်ခါလေးပြိုင်နဲ့လေ့လာခြင်းလေဆိုလို့ရှင်လေဒီ YouTube channel တွေမှာလေ့လာလို့ရတယ်ပေါ့နော်ဒီအချို့လူငယ်ကြဆိုလို့ရှင်ပေါ့နော်ဒီ
ตัวเกเรียตัวปนอชาตัวสื่อสารเกเรียกูเลยว่าพี่น้องก็ได้ทั่วไปแล้วปนอลีลาสิชินปนอเกี่ยวกับสิ่งที่เรื่องโซลูชันปนอที่พี่น้องก็ยังตัวจังกูมีอะไรชูไปโลชันแล้วมีอะไรปูมีเจเรื่องเดียวพี่ลาเลยไม่ไปโลชันตัวจังเลยที่จะเรื่องเดียวพี่โลชันแล้วทีนับไปกูนั่งแกงกูทั้งตัวเนี่ยการเนี่ยจูบอยู่เด้อเรื่องเดียวพี่ไม่รู้หรอกยังจีบอะไรကွန်ပျူတာအသိဉာဏ်တူနည်းပညာ AI ဖြစ်ထွန်းလာမှုကိုခေပြောင်းနည်းပညာတော်လိုင်းရေးတစ်ခုဖြစ်နေတုံးသက်လာတဲ့အကြောင်းလေးကိုလည်းစူးစီးတင်ဆက်ပေးလိုက်ပါရစေ။ကွန်ပျူတာအသိဉာဏ်တူနည်းပညာ AI ဖြစ်ထွန်းလာမှုဟာကွန်ပျူတာ၊ဆဲဖုန်း၊အင်တာနက်တွေပေါ်ပေါက်လာသလိုပဲခေတ်ကြီးတစ်ခုလုံးကိုလုံးဝပြောင်းလဲသွားနိုင်တဲ့နည်းပညာတစ်ခုလို့ယုံကြည်နေတဲ့အကြောင်း Microsoft Windows ကွန်ပျူတာစနစ်ကိုစတင်တည်ထောင်သူတန်းကြွယ်တထည်ကြီး Bill Gates ကပြောပါရစေ။အခုလို AI နည်းပညာဖြစ်ထွန်းလာမှုဟာလူတွေအလုပ်လုပ်ကိုင်ပုံ၊တင်ကြားလည်လာပုံ၊ခရီးသွားလာပုံ၊ကျန်းမာရေးစောင့်ရှောက်ပုံနဲ့တယောက်နဲ့တယောက်ဆက်သွယ်ပုံတွေအားလုံးကိုလုံးဝပြောင်းလဲသွားနိုင်စီမယ်လို့သူ့ရဲ့ Gate Notes Blog မှာရေးသားထားပါတယ်။နည်းပညာလောကတစ်ခုလုံးမှာလုပ်ငန်းပုံစံတွေပြောင်းလဲပြင်ဆင်လာနိုင်တာတွေအပြင်လူတွေရဲ့လုပ်ကိုင်နိုင်စွမ်းတွေပိုတိုးတက်လာနိုင်တယ်လို့သူကပြောပါတယ်။AI နည်းပညာရဲ့ဖြစ်ထွန်းမှုတွေကိုတတ်နိုင်သူလူနည်းစုတွေတာမကအားလုံးသာတူညီမျှခံစားရစေနိုင်ဖို့အစိုးရတွေလူမှုအဖွဲ့အစည်းတွေကအဓိကတာဝန်ယူရနိုင်တယ်လို့ Bill Gates ကခန့်မှန်းပါတယ်။လက်တလုံးမှာလူပြောများနေတဲ့ ChatGPT နည်းပညာအပါအဝင်နောက်ထပ်ပေါ်ပေါက်လာနိုင်တဲ့ AI နည်းပညာတွေဟာ iPhone Moment iPhone ပေါ်ကစားအချိန်လိုမျိုးပဲလို့နည်းပညာလေ့လာသူတွေကသုံးသပ်ကြပါတယ်။လွန်ခဲ့တဲ့2008ခုနှစ်ကစတင်ပေါ်ပေါက်လာခဲ့တဲ့ iPhone ရဲ့နည်းပညာကြောင့်နံပါတ်ကလုတ်တွေတုံးနေတဲ့လက်ကင်ဖုန်းလောကတစ်ခုလုံးပြောင်းလဲသွားပြီးကင်မရာအတန်ဖန်းဆက်တခြင်းနှာထောင်တဲ့ MP3 နည်းပညာတွေပါဇက်တိုက်အပြောင်းလဲတွေဖြစ်ပေါ်ခဲ့ပါတယ်။အဲ့ဒီခေတ်ကရောင်းအကောင်ဆုံးဖြစ်ခဲ့တဲ့ Nokia, Motorola နဲ့ Sony Ericsson စတဲ့ကလုတ်ဖုန်းတွေလည်းနှစ်ပိုင်းအတွင်းမှာပျောက်ကွယ်သွားခဲ့ရပါတယ်။လွန်ခဲ့တဲ့အနှစ်40ကျော်1980တဝိုက်ကာလကကွန်ပျူတာတွေမှာအချက်လက်တွေစာရဲနေအများကြီးတန်းစီရိုက်ထည့်သွင်းပြီးအသုံးပြုရတဲ့ DOS command စနစ်ကနေပုံရိပ်အခြေခံပြီး click နှိပ်ပြီးအသုံးပြုရတဲ့ graphical user interface စနစ်ပေါ်ပေါက်လာပြီးတဲ့နောက်မှာ PC personal computer လို့ခေါ်တဲ့ကွန်ပျူတာလောကဟာတဟုန်တိုးတိုးတက်လာခဲ့တာဖြစ်ပါတယ်။အလားတူ1990တဝိုက်ကပေါ်ထွန်းလာတဲ့ www world wide web http html နည်းပညာတွေကြောင့်နိုင်ငံတကာအင်တာနက်ဆက်သွယ်မှုတွေတဟုန်တိုးတိုးတက်ဖြစ်ထွန်းလာခဲ့ပါတယ်။နည်းပညာဖြစ်ထွန်းမှုတွေကြောင့်ပုံမှန်တိုးတက်ထွန်းကားလာတဲ့လုပ်ငန်းတွေ၊နည်းပညာတွေ၊အတက်ပညာတွေရှိသလိုခေတ်အပြောင်းအလဲတိုင်းမှာတိမ်ကောပျောက်ကွယ်သွားရတဲ့လုပ်ငန်းတွေ၊လူသုံးပစ္စည်းတွေနဲ့အတက်ပညာတွေလည်းတော်တော်များများရှိခဲ့ပါတယ်ရှင်။AI လို့ခေါ်တဲ့ကွန်ပျူတာအသိဉာဏ်တူနည်းပညာစမ်းသပ်မှုတွေကအန္တရာယ်မရှိအောင်ထိန်းသိမ်းနိုင်ဖို့စိုးရိမ်နေကြတယ်ဆိုတာကြီးလည်းပရိသတ်တွေကြားသိရမှာပေါ့နော်ဒီအကြောင်းအရာတွေကိုလည်းတင်ဆက်ပေးလိုက်ပါရှင်အခုတလောမှာလူပြောများနေတဲ့ ChatGPT 4 ထပ်ပို့ပြီးအင်အားကြီးမားတဲ့ကွန်ပျူတာအသိဉာဏ်တူ AI နည်းပညာတွေကိုစမ်းသပ်ထုတ်လုပ်နေကြတဲ့ပညာရှင်တွေအားလုံးအနေနဲ့6လခန့်နှစ်ရဆိုင်ပေးထားကြဖို့နည်းပညာသတိကြီး Elon Musk အပါအဝင်အထင်ကရ ID ပညာရှင်တထောင်ကျော်ကအိတ်ဖွင့်ပေးစာမှာလက်မှတ်ရေးထိုးတောင်းဆိုလိုက်ကြပါတယ် AI နည်းပညာကိုအန္တရာယ်မရှိလောက်အောင်ထိန်းသိမ်းနိုင်တဲ့အချိန် AI ရဲ့သက်ရောက်မှုတွေကအပြုသဘောဆောင်လာနိုင်ပြီဆိုတာကိုယုံကြည်မှုရှိနိုင်လောက်မဲ့အချိန်မှသာအသိဉာဏ်စွမ်းအားကြီးမားတဲ့ AI စနစ်တွေကိုဖန်တီးသင့်တယ်လို့တိုက်တွန်းထားပါတယ်ခုတလောလူပြောများနေတဲ့ ChatGPT တာမကတခြား AI နည်းပညာတွေလည်းအပြိုင်ဆိုင်ထွက်ပေါ်လာမဲ့အလားအလာတွေရှိနေတဲ့အချိန်မှာလူအဖွဲ့အစည်းထိခိုက်နိုင်တဲ့ AI နည်းပညာအန္တရာယ်သတိပေးချက်တွေလည်းထွက်ပေါ်လာနေပါတယ်။ထူးခြားတာကတော့အခုအိတ်ဖွင့်ပေးစာမှာလက်မှတ်ရေးထိုးတောင်းဆိုတဲ့အထက်မှာ Google နဲ့ Facebook Meta ကုမ္ပဏီတွေက AI နည်းပညာရှင်တွေကိုယ်တိုင်ပါဝင်နေကြတာပဲဖြစ်ပါတယ်။လိုအပ်လာရင်အစိုးရတွေကဝင်ရောက်ထိန်းသိမ်းပေးဖို့လည်းအိတ်ဖွင့်ပေးစာမှာတောင်းဆိုထားကြပါတယ်။Google ကုမ္ပဏီကစမ်းသပ်ထုတ်လုပ်နေတဲ့အပြန်အလှန်စကားပြောဆိုနိုင်တဲ့နည်းပညာ Lambda Language Models for Dialogue Application လို့ခေါ်တဲ့အသိဉာဏ်တူစနစ်ဟာအသက်9နှစ်ရှစ်နှစ်အရွယ်လူသားတစ်ယောက်လိုခံစားသိရှိနေရလို့ Engineer ဟောင်းတစ်ယောက်ကမနစ်ကထုတ်ပေါ်ပြောဆိုခဲ့မှုပါတယ်ရှင်
ဆက်လက်ပြီးတော့မြန်မာပြည်ကလူငယ်တွေတဲ့ဒါနိုင်ငံတကာတက္ကသိုလ်တွေကနေခေါ်ယူတဲ့ပညာသင်ဆုအကြောင်းတင်ဆက်ပေးမှာပါဒီတစ်ပတ်တော့ရေးချယ်တာကတော့ Swedish Institute ကနေပေးတဲ့ scholarship ပါရှင်သူက master program နေအတွက်ပေးတဲ့ scholarship လည်းဖြစ်ပါတယ်Swedish Institute Scholarship ကဆိုရင်တော့ဒါကဘာအနှက်အသိပညာရှင်တွေအတတ်ပညာရှင်တွေသူတို့ရဲ့အရေးသူတွေပို့ပြီးတော့တိုးတက်လာဖို့အတွက် Master Program တွေကိုအဓိကထားပြီးတော့ပေးရ Scholarship လည်းဖြစ်ပါတယ်အဓိကရွယ်ချက်ကဆိုရင်ဒါကုလသမဂ္ဂရဲ့2030 Agenda for Sustainable Development ဆိုတဲ့ Program ပေါ့ရေရှည်တည်တဲ့ဖွံ့ဖြိုးတိုးတက်မဲ့အစီအစဉ်ရဲ့အောက်ကနေပြီးတော့ဒီ Scholarship တွေကိုပေးရတယ်ဖြစ်ပါတယ်2023တော့အဆိုရင်ဒါဆွီဒင်နိုင်ငံမှာမဟာပွဲတွေတက်ဖို့အတွက် Swedish scholarship ကိုပေးခဲ့တာဆိုရင်အခုနေ250လောက်ထိပေးခဲ့တာပါရှင်အဲ့တော့ဒီဟာကြီးအားလုံးဟာဆိုရင်ဒါဆွီဒင်နိုင်ငံခြားရေးဝန်ကြီးဌာနကနေပြီးတော့ငွေကြေးထောက်ပံ့တာဖြစ်ပါတယ်။ဘာကြောင့်ဒီတစ်ပတ်မှာဒါကိုပြောဖို့ရွေးချယ်ခဲ့ရလဲဆိုရင်တော့သူက full scholarship ဖြစ်ပါတယ်။ပညာသင်ဆုကအပြည့်ပါ။အကုန်လုံးကို coverage လုပ်ပေးတာဖြစ်တဲ့အတွက်ကြောင့်အရင်လဲကောင်းတယ်ပြီးတော့အစိုးရကိုယ်စားလှယ်နေပြီးတော့ထောက်ပံ့တာဖြစ်တဲ့အတွက်ကြောင့်တကယ်ကိုကောင်းမွန်တဲ့အစီအစဉ်မို့လို့မျှဝေဖို့ရွေးချယ်တာလည်းဖြစ်ပါတယ်ရှင်။ဒါဆိုရင်ဝင်ခွင့်အသေးစိတ်အတွက်ဘာချက်လက်တွေလုံလဲဆိုတာကိုဆက်ပြီးတော့ကြည့်အောင်နော် Master Degree ကိုရှောက်မှာဖြစ်တဲ့အတွက်ကြောင့်အနည်းဆုံးလုပ်ငန်းအတွေ့အကြုံကတစ်နှစ်ရှိရမှာဖြစ်ပါတယ်ပြီးတော့ကိုယ့်ရဲ့ Leadership Experience တွေခေါင်းဆောင်မှုအရေးသွေးအတွေ့အကြုံတွေကလည်းအရန်ကိုအရေးကြီးပါတယ်ရှင်ပြီးတော့အလုပ်ချိန်တွေကိုတွက်တဲ့နေရာမှာအချိန်ပြည့်အလုပ်သမားပဲဖြစ်ဖြစ် Part Time သမားတွေပဲဖြစ်ဖြစ်ရှောက်လို့ရပါတယ်ကိုယ့်ရဲ့အလုပ်ချိန်တွေကိုတွက်ချက်ပြီးတော့ထောက်ခံစာရေးယူပြီးတော့ရှောက်လို့ရမှာပါရှင်ဘာသာရဲ့အနေနဲ့ရွေးချယ်စရာဆိုရင်တော့တက္ကသိုလ်ပေါင်း30ကနေပြီးတော့ဘာသာရပ်ပေါင်း900ကျော်တိရွေးချယ်လို့ရပါတယ်။ဒီချက်လက်တွေကတော့ဒါ2023ခုနှစ်မှာပေးခဲ့တဲ့ facility တွေကိုခြေခံပြီးတော့ပြောထားတာလည်းဖြစ်ပါရဲ့ရှင်။အဓိကအပြင်ဘာသာရပ်ကတော့ဒါ sustainability development ကိုဦးစားပေးပါရဲ့ရှင်။website မှာဆိုရင်တော့ပို့ပြီးတော့ဒီဒေးကြတဲ့အချက်လက်တွေကိုတွားရောက်ပြီးတော့ကြည့်ရှုနိုင်ပါပါအဲ့တော့ website မှာဆိုရင်သူ့ရဲ့ Swedish Institute format နမူနာ form နေပေးထားပါတယ်အဲ့တော့ရှောက်တဲ့သူတွေကဆိုလို့ရှိရင် CV တင်ရမယ်ဒါပေမဲ့ CV က၃မျက်နှာထက်တော့ပို့လို့မရပါဘူးပြီးတော့ reference letter ဆိုလို့ရှိရင်လည်း SI ရဲ့ format အတိုင်းကိုတင်ပေးရမှာပါပြီးတော့ကိုယ့်ရဲ့အလုပ်အတွေ့အကြုံခေါင်းဆောင်မှုအတွေ့အကြုံအထောက်အထားတွေကိုလည်း SI ရဲ့ format အတိုင်း download လုပ်ပြီးတော့ဖြည့်ဆွတ်ပြီးတော့တင်ပေးရမှာဖြစ်ပါတယ်ပြီးတော့ passport NRC နဲ့နောက်ထပ်မဖြစ်မနေလိုအပ်တာတော့ motivation letter ပါ။ဘာကြောင့်ရှောက်ရလဲဆိုရဲရေးချက်တွေကိုအစိတ်တပုတ်ရေးသားဖို့လဲလိုပါမယ်ရှင်။ဒါဆိုရင် Swedish Institute Scholarship ကိုရှောက်ဖို့အတွက်အစင်းစင်းကိုအကြမ်းဖြည့်ပြန်ပြောရမယ်ဆိုရင်တော့ तू ကအရင်ဦးဆုံး Master Program ကိုရှောက်ရမှာပါရှင်။ Master Program ဆိုလို့ရှိရင်လဲသူ့ရဲ့ website မှာ link ကိုနှိပ်ပြီးတော့ရှောက်ရမှာပါ။အဲ့တော့ Master Program ကိုရှောက်ဖို့အတွက်ကိုအချိန်3လလောက်ကြိုးပြီးတော့ပေးထားပါရယ်။ပြီးသွားတဲ့အခါကျတော့မှ Master Program ကိုရပြီဆိုတဲ့အခါကျရင်ဒီ Swedish Institute Scholarship ကိုရှောက်ရမှာပါရှင်။ပြီးရင်တော့သူ့ရဲ့ဒီ evaluation process တွေရှိပါမယ်။အဲနောက်ဆုံးအနေနဲ့ကတော့ April လလယ်လောက်ကြာလို့ရှိရင်တော့သူ့ရဲ့ final announcement scholarship ဘယ်သူတွေရသွားလဲဆိုတာကိုကြေညာမှာပါရှင်။ခုနောက်ဆုံးအနေနဲ့စိတ်ဝင်စားစရာကောင်းတဲ့နည်းပညာစကလုံးတစ်ခုမိတ်ဆက်ပေးမယ့်အစီအစဉ်မှာဒီတစ်ပတ်ရွေးချယ်ထားတာကတော့ fingerprints versus vice prints ဖြစ်ပါတယ်။လက်ဝေးအမှတ်သားနဲ့အသံအမှတ်သားဖြစ်ပါရဲ့ရှင်။အဲ့တော့ရုပ်လက္ခဏာစီစဉ်မှုတွေ biometrics နည်းပညာတွေထွန်းကားလာတဲ့အလျောက်ဒီမျက်နှာကိုမှတ်မိတဲ့နည်းပညာ facial recognition နဲ့ iris scan မျက်စိကိုစစ်ဆေးတာတွေနောက် fingerprint လက်ဝေးရာစီစစ်ပြီးတော့အသုံးပြုတာတွေရတာလူတစ်ယောက်ချင်းရဲ့ကွဲပြားတဲ့လက္ခဏာတွေကိုစစ်ဆေးတဲ့နည်းပညာတွေစက်ပစ္စည်းကိရိယာတွေ software တွေပေါ်ပေါက်လာတယ်လို့ပဲ။အသံကိုမှတ်မိနိုင်တဲ့ voice recognition နည်းပညာတွေလည်းတကယ့်ကိုအကြေကြေပြင်းပြင်းအသုံးပြုလာပြီးဖြစ်ပါတယ်။အဲ့တော့လူယောက်ချင်းမှာတကယ်ကိုမတူညီတဲ့အတန်အနှိမ့်မြင့်အတိုးကျဲအတန်ထုတ်နည်းရေကွဲပြားခြားနှက်ချက်တွေဒါပုံစံမျိုးစုံပိုင်ဆိုင်ကြတဲ့အလျောက်ဒါတွေကိုတိုင်းတာခွဲခြားနိုင်တဲ့နည်းပညာကို voice recognition လို့ခေါ်ပြီးတော့အတန်လက္ခဏာ voice print လို့လည်းသုံးလုံးကြတာပါရှင်smart အစီအစဉ်ကတော့သိပ္ပံနည်းပညာနဲ့ပညာရေးဘုဒ္ဓအချက်လက်တွေကိုတစ်ပတ်ကြာတစ်ခါအစီအစဉ်တင်ဆက်ပေးနေတဲ့အစီအစဉ်ဖြစ်ပါတယ်။အဲ့တော့ဂျိုရူယုတ်တန်လိုင်းကနေကြည့်မယ်ဆိုရင်တနင်္လာပုတ်တပူတောက်ကြညနေတွေမှာထုတ်လွှင့်ပေးနေတာပါရှင်။ online ကနေကြည့်မယ်ဆိုရင်လည်း DVB TV News YouTube နဲ့ Facebook page တွေမှာကြည့်လို့ရပါတယ်။ဒီအစီအစဉ်မှာပါဝင်ပြီးတော့ပရိသတ်တွေဝေဖန်အကြံပြုဆင်းရဲပွဲကိုလည်းဖိတ်ခေါ်ပါရစေ။အဲ့ဒီအတွက်ကြောင့် smart@dvv ဆိုတဲ့ Facebook page ကို like and follow လုပ်ထားပေးပါရှင်။မြန်မာပြည်သားတွေအားလုံးညာပြေဝနှလုံးလှနိုင်ကြပါစေလို့ဆုမကောင်းတောင်းပေးလိုက်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်လာမယ့်အစီအစဉ်တွေမှာပြန်လည်ပြီးတွေ့ပါမယ်ရှင်ကျွန်မကတော့ 1D ပါရှင်